ဒီနေ့တိုင်းဒေသကြီးအသီးသီးမှာတီဗီဝေနာရှင်တွေကိုစီမံချက်ဖြင့်ရှာဖွေကူတာပေးနေဟုဆိုတဲ့သတင်းကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ရှင်။ ဒီနေ့နဲ့တိုင်းဒေသကြီးအသီးသီးမှာတီဗီဝေနာရှင်တွေကိုစီမံချက်နဲ့ရှာဖွေပြီးတီဗီဆေးဝါးနဲ့ကုထုံးတွေအခမဲ့ပေးနေတယ်လို့သိရပါတယ်။သူတွေတနစစ်တမ်းတွေအရမြန်မာနိုင်ငံမှာလူသက်သိန်းမှာတီဗီရောဂါရှိသူ ဒီဗီဝေနာရှိတွေကိုစီမံချက်တွေနဲ့ရှာဖွေကုသပေးနေတာနဲ့ပတ်သက်လို့မွန်ပြည်နယ်ပြည်သူ့ကျန်းမာရေးနဲ့ကုသရေးဦးစီးဌာနမှဒေါက်တာနန္ဒဝင်းကခုလိုပြောပြပါဗျာ။ဟိုအရောဒီဗီကတော့တိုင်းနဲ့ပြည်နယ်အားလုံးကလှုပ်ရှားတဲ့အကြောင်းပါ။အဲ့တော့ဒီဗီလူနာသိစာပေးပြီးပုံစံများဦးတော့ဒီနယ်နဲ့တိုင်းအစည်းအဝေးကနေပြီးတော့ဒီဗီပြောင်းဝင်ကြီးတွေကဥဆောင်ပြီးတော့ဆရာတို့ကဝတ်ပလန်
ကျွန်တော်အခုအတိုက်ထူပဲသွားမယ်တစ်ထုပ်ပဲသွားမယ်ဟောပလန်စပြီးတော့ဟောပလန်တိုင်းလုံးလုံးပြီးတော့ဆရာတို့မှာတစ်ခုအားသာလာတော့ဆရာတို့မှာဒီရှားတတ်မှန်ဆိုရှိတာပေါ့ဒီရှားတတ်မှန်ဆိုရှိတော့ဒီဒီနာတွေကိုတတ်မှန်ရိုက်ပြီးလို့ရှိမှာဆရာတို့ကနေပြီးတော့အဲ့ဒီရာကိုစောစီးပြင်းပြန်စွာဒီရောဂါဝိနာတွေကုသနိုင်တာပေါ့အဲ့ဒါမျိုးဒါမျိုးကတော့ပမာဏငံတစ်နိုင်ငံလုံးမှာရှိတဲ့ဒီ
အဲ့ဒီနေရာဒီကိုကျေရွာသွားရောက်ပြီးတော့ဒီရောဂါကိုဟိုအရင်တော့ကျွန်တော်တလေးစစ်တဲ့တမ်းနိုင်ရဲ့ပေါ့အခုတော့တလေးစစ်စစ်ကမှတမ်းနိုင်ရဲ့လိုက်တာပေါ့တမ်းရဲ့တော့အစောကြီးစွာနဲ့တွေ့ရတယ်ပြီးတော့မှတလေးရဲ့ဆက်စစ်အကျဉ်းစခန်းတွေအချုပ်စခန်းတွေနဲ့လူထုထားတဲ့နေရာတွေမှာရှိတဲ့သူတွေကိုတတ်မှတ်နဲ့တလေးစစ်စစ်ပေးပြီးတီဗီဝေးနာရှင်တွေကိုရှာဖွေကူတာပေးနိုင်ခဲ့ပြ
COVID ဖြစ်ပွားမှုတွေကြောင့်88ရာဂိုင်းနှုန်းပဲတွေ့ခဲ့ပြီးဒီနှစ်မှာတော့100ရာဂိုင်းနှုန်းပြည့်ပြီးအောင်ရှာဖွေကုသပေးသွားဖို့ရှိတယ်လို့သိရပါတယ်ရှင်။